မြန်မာနိုင်ငံသားတန်းနဲ့ချီပြီးတော့ရှိတဲ့ထိုင်းနိုင်ငံမှာတော့ပြီးခဲ့တဲ့စနေနေ့ကမြန်မာနိုင်ငံသား900ကျော်ပဲမဲပေးခွင့်ရတဲ့အတွက်ဝေဖန်မှုတွေရှိခဲ့ပါတယ်။ဒီလိုဝေဖန်မှုတွေနဲ့ပတ်သက်လို့ထိုင်းနိုင်ငံဆိုင်ရာမြန်မာတန်မတ်ကြီးဦးဝင်းမောင်ကတော့ခုခံကာကွယ်ပြောဆိုပါတယ်။ဒါပေမဲ့လည်းမဲပေးခွင့်မရတဲ့ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေကတော့မကြေမနက်ဖြစ်ကြပါတယ်။မြန်မာတန်မတ်ကြီးရဲ့ပြောကြားချက်နဲ့မြန်မာလူထုမားတွေရဲ့ပြောဆိုချက်တွေကိုစူးစီးတင်ပြလိုက်ပါတယ်ခင်ဗျာ။အဲ့တော့အားလုံးနဲ့ထည့်စင်ကြပါပါ။ကျွန်တော်တို့လည်းအားလုံးကိုထည့်စင်ကြပါတယ်။ကျွန်တော်တရားမဟုတ်ပါဘူးကျွန်တော်တိုင်းဆိုးရတယ်ကျွန်တော်ညှိထားပြီးသားပါတရားမရရင်နေရလို့ပါပဲနေရမရရင်၃ရက်လို့ပါပဲဒါပေမဲ့လာတင်တဲ့ပုံသာ15စီးရင်ကို5ကျော်6ကျော်ပဲရှိတဲ့အတွက်ကျွန်တော်တို့တရားပဲဖွင့်ပြီးတယ်ဒါကြောင့်မလို့ဘူးဘဲစန္ဒနဲတယ်ဆိုတာလည်းအခုနကန့်သက်ချက်တွေအများကြီးရှိပါတယ်နော်နောက်ကျွန်တော်တို့ရှိရအလို့တမားကြီးလည်းတရားဖို့ခေါ်ပါလေသူတို့တွေဒီနိုင်ရင်လည်းလုံးလုံးရတယ်ဖြစ်တဲ့အတွက်ဒီဘက်ကိုအချိန်မပေးနိုင်တာလည်းဖြစ်ပါတယ်ကျွန်တော်ဟဲတော့ပြောတယ်じゃမဲပြရမယ်ဆိုတော့ဆိုတော့ကိုနိုင်ဥသာရှိတယ်ကိုနိုင်ရတော့ကိုမဲပြရမယ်ဆိုတော့တကယ်ပြောတယ်ဟောဆိုတော့တိုးတက်စေချင်တယ်ဒါပဲကိုကဒီရောက်ပြီးတော့မှဆိုတော့ကိုနိုင်ငံဘယ်လိုဖြစ်နေလဲဆိုတော့တိုးတက်စေချင်တယ်အားလေးပါပဲဟိုဘက်ကောင်းတာသွားဆိုတော့ဟိုဘက်ကအကောင်းတော့သွားတဲ့ချိန်မှာတွန်တေးစင်းမရှိဘူးတဲ့တွန်တေးကပို့လာတဲ့မဲစာအိတ်မရှိဘူးတဲ့အဲ့ဒီမှာပြီးသွားပြီဘာမှနောက်ထပ်ဆက်ပြောလို့မရဘူးကျွန်တော်အဲ့ဒါဆိုဘယ်လိုတာဝန်ယူမလဲကျွန်တော်ခိုက်ခါအောင်ကျွန်တော်အခုမဲပေးခွင့်ဆုံးရှုံးသွားပြီဒီလက်ထဲမှာလည်းပါတယ်ပါပြီးတော့မဲစီးအဲ့မှာပါပြီးပြီဒီဟာဟိုစာအိတ်မပေါ့ဆိုတဲ့ဟာနဲ့ကျွန်တော်တို့ကပြီးသွားပြီသူအမှတ်တဲ့အချိန်မှာလည်းသမီးတို့တင်ခဲ့ပါတယ်စာရင်းမှာလည်းပါပါတယ်ဒါပေမဲ့အခုအဲ့လိုပေးခွင့်မရှိဘူးဆိုတော့သမီးအချိန်တွေအတွက်တကယ်အပြေရလက်ကောင်းမရခဲ့ပါဘူးလက်ရှိကျွန်တော်အလုပ်နေရဖီစီလုံးမျိုးမှာကျွန်တော်ပြောချင်တာရခိုင်ပြည်နယ်မှာအခုမဲပေးခွင့်ရှိတာ200ပဲရှိရယ်ဒါတွေကိုကျွန်တော်တို့နိုင်ငံတော်သမ္မတနဲ့ရွေးကောက်ပွဲကော်မတီ